အခုသင်မဲ့သင်ခန်းစာလေးကတော့ chapter 4မှာပါဝင်တဲ့ crop net slide 2ဆိုတဲ့ဒီ2တွေကိုရှင်းပြမှာဖြစ်ပါတယ်။အရင်ဦးဆုံးဒီမှာရှင်းဒီဘက်မှာရှိနေတဲ့ crop 2လေးကိုရွေးချယ်လိုက်ပါမယ်။ဒီ crop 2မှာမတော့ကသူ့ကိုဒီ crop 2ကတော့ပုံတပုံမှာလိုချင်တဲ့နေရာနဲ့အရွယ်အစားတွေကိုရွေးချယ်ဖြတ်တောက်တဲ့အခါမှာသုံးပါတယ်။ crop ဆွဲလိုက်မယ်ဆိုလို့ရှိရင်လင်းနေတဲ့ area ရဲ့အနေငယ်မှောင်နေတဲ့ area ရဲ့ဆိုပြီးတော့နှစ်မျိုးကွဲပြားသွားပါတယ်။လင်းနေတဲ့နေရာကတော့အမတို့ဒီလိုချင်တဲ့ area အစိပ်ပိုင်းဖြစ်ပြီးတော့ဒီလိုမျိုးအနေငယ်မှိန်နေတဲ့နေရာလေးကတော့ဖြတ်ထုတ်ဖြစ်မဲ့ area အစိပ်ပိုင်းလေးဖြစ်ပါတယ်။ဒီအမတို့စီစီမှာဆိုလို့ရှိရင်သူကဒီမှာ crop 2မှာဒါလေးတွေထပ်ပြီးတော့ဒိုးလာပါတယ်။ original ratio အတိုင်းသုံးချင်တယ်ဆိုလို့ရှိရင်တော့ original ratio ကိုနှိပ်လိုက်မယ်ဆိုရင်ဒါမူရင်း ratio အတိုင်းကိုပဲအသေးအကြီးအနေငယ်အချုံချဲလုပ်သွားတာဖြစ်ပါတယ်။တကယ်လို့မတော့ကတစ်ပတ်လေ square 4000ဖြစ်ဖြစ်ပုံစံလေးကိုလိုချင်နေဆိုရင်တော့ဒီမှာ11ကိုရိုက်ထည့်လိုက်မယ်ဆိုလို့ရှိရင်တစ်အချိုးတစ်ကိုရရှိမှာဖြစ်ပါတယ်။ဒါကတော့သူပေးထားတဲ့အချိုးတွေကိုယူပြီးတော့တုံးရတာဖြစ်ပါတယ်။အရင်ပါရှင်းတော့ကလိုမျိုးပဲ crop 2ကိုတုံးချင်နေဆိုရင်တော့မတော့ဒီမှာ front image တော်လေးကိုရွေးချယ်ပေးလိုက်ပါဒီတော့မှမတို့ resolution ကလည်းမိမိလိုချင်တဲ့ resolution ကိုရိုက်ထည့်ပြီးတော့တုံးလို့ရမယ်။ site တင်မှာလည်းမိမိလိုချင်တဲ့အရွယ်အစားကိုပြောင်းပြီးတော့တုံးလို့ရမှာဖြစ်ပါတယ်။အဲ့တော့အရင်ဦးဆုံးမတို့ဒီမှာ front image တော်လေးကိုရွေးချယ်လိုက်ပါမယ်။ဒီပုံလေးကိုမှက downline 46 size ချိုးချင်တယ်ဆိုလို့ရှိရင် width မှာလာပြီးတော့ 4 ကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်။ဒီမှာကတော့လာပြီးတော့ 6 ကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်။ဓာတ်ပုံဖြစ်တဲ့အတွက်ကြောင့်မလို့ resolution ကို300ထားပါမယ်။ပြီးရင်ဒီ crop ကအရွယ်အစားကိုထပ်ပြီးတော့ချိန်ကျင်နေဆိုလို့ရှိရင်ဒေါင်လေးတောင်ကနေပြီးတော့လိုက်ချိန်ရမှာဖြစ်ပါတယ်။အရင်ပါရှင်းနေတုန်းကအမတို့ဒီ crop area ကိုနေရာရွှေ့ကျင်နေဆိုလို့ရှိရင်တော့ဒီ crop ကပဲလိုက်ပြီးတော့ရွှေ့သွားတာဖြစ်ပြီးတော့အခုကတော့နောက်မှရှိနေတဲ့ image ကလိုက်ပြီးတော့ရွှေ့သွားတာဖြစ်ပါတယ်။မိမိလိုချင်တဲ့အကွာအဝေးမိမိလိုချင်တဲ့ area ရပြီဆိုလို့ရှိရင်တော့ဒီမှာလာပြီးတော့အမှန်ချစ်ပေးပါပုံကိုချုံကြည့်တဲ့အခါမှာဒါဆိုလို့ရှိရင်မတို့လိုချင်တဲ့ area လေးကိုဖြတ်ထုတ်ပြီးသွားပြီဖြစ်ပါတယ်။ဒီမှာ2ဘောက်မှာနောက်ထပ်တိုးလာတဲ့နှစ်ခုကိုပြောရမယ်ဆိုလို့ရှိရင်ဒီမှာရှိနေတဲ့ delete crop parcel ကိုရှင်းပြချင်ပါတယ်။ undo ပြန်ခေါ်လိုက်ပါမယ်။အခုဒီမှာမကသူ့ကို23 size ချိုးချင်တယ်ဆိုလို့ရှိရင်ဒီမှာလာပြီးတော့23 size ချိုးပါမယ်။ resolution 300ယူပါမယ်။ဒီမှာရှိနေတဲ့ delete crops ဆိုတဲ့နေရာလေးမှာအမှတ်ဖြုတ်ထားကြည့်လိုက်ပါပြီးတော့တဲ့အခါမှာမိမိလိုချင်တဲ့အစိပ်ပိုင်းလေးကို crop နဲ့ရွေးချယ်လိုက်ပါပြီးတဲ့အခါမှာမတို့ဒီမှာလာပြီးတော့အမှန်ချစ်လိုက်ပါမယ်ဒီပုံလေးကို move to ကိုယူပါမယ်ပြီးတဲ့အခါမှာရွှေ့ကြည့်လိုက်ပါမယ်ဟောဒါဆိုလို့ရှိရင်စောနာတုန်းကဖြတ်ထုတ်ထားတဲ့ area တွေကတကယ်ပြတ်သွားတာမဟုတ်ဘဲနဲ့ညင်ခွင်းကနေပြီးတော့ခဏဖြောက်ထားတဲ့အနေအထားတိုင်းပဲဖြစ်ပါတယ်တကယ်လို့တော့မတို့စိုက်ချိုးတုန်းကဒီမှာလာပြီးတော့အမှတ်ထည့်ပြီးတော့စိုက်ချိုးထားမယ်ဆိုလို့ရှိရင်မူတူကိုယူပြီးတော့ mouse နဲ့ဖြစ်ပြီးတော့ရွှေ့ကြည့်လိုက်ပါ။ဟောဒါဆိုလို့ရှိရင်သူကရွှေ့လို့မရတော့ပါဘူး။အဲ့တော့ crop 2ကိုပြန်ယူပါမယ်။ဒီမှာအမှတ်ထည့်ထားမယ်ဆိုလို့ရှိရင်တော့အမတို့မလိုချင်တဲ့ area တွေကိုအပြီးဖြတ်ထုတ်လိုက်တာဖြစ်ပြီးတော့ဒီမှာအမှတ်ဖြုတ်ထားမယ်ဆိုလို့ရှိရင်တော့မြင်ကွင်းကနေခဏဖြောက်ထားတာဖြစ်ပါတယ်။နောက်တစ်ခုကတော့ contact အဝေးကဘယ်ခါမှတော့လဲဆိုရင်မတို့သူ့ကိုဒီမှာ site ပြန်ချိုးပါမယ်။တကယ်လို့ဒီဘေးနားလေးမှာ area ထပ်ပြီးတော့တိုးချင်တယ်ဆိုလို့ရှိရင်မတို့ဒီဘေးနားလေးကို mouse နဲ့ဖိလိုက်ပါမယ်။အရှင်ဘာရှင်ဟောင်းတွေတော့ဆိုလို့ရှိရင် crop နှိပ်လိုက်မယ်ဆိုရင်ဒီမှာအခုမြင်နေရတဲ့ background color ပဲဝင်သွားမှာဖြစ်ပြီးတော့အခုဒီမှာလာပြီးတော့အမှတ်ထည့်ပြီးတော့အမှန်ချက်လိုက်မယ်ဆိုလို့ရှိရင်တော့သူကဒီမှာအရှင်ပုံမှန်မပါတဲ့ area နေရာတွေကိုသူ့ဟာသူလိုက်ပြီးတော့အလိုအလျောက်ဖြည့်သွားမှာဖြစ်ပါတယ်။တကယ်လို့မတော့ဒီမှာစိုက်ချိုးမယ်ဒီပုံထဲမှာမပါတဲ့ area အစိပ်ပိုင်းတွေကိုစိုက်ချိုးထည့်ပြီးတော့စိုက်ချိုးခြင်းနဲ့ဆိုလို့ရှိရင်ဒီမှာအမှတ်ဖြုတ်ထားမယ်ဆိုလို့ရှိရင်တော့ background color ပဲဝင်သွားမှာဖြစ်ပြီးတော့စိုက်ချိုးမယ်ဒီမှာလာပြီးတော့အမှတ်ထည့်ထားမယ်ဆိုလို့ရှိရင်တော့ပုံထဲမှာမပါဝင်မယ်မဲ့သူကအလိုအလျောက်သူနဲ့နှီးစပ်မဲ့ပုံစံလေးတွေကိုဖြည့်ပေးသွားတာဖြစ်ပါတယ်ဒီ crop 2သင်ခန်းစာထဲမှာဖြစ်တဲ့နောက်တစ်ခု perspective crop 2ကိုရှင်းပြခြင်းပါတယ်သူကတော့ဘယ်ခါမှတော့လဲဆိုရင်မတို့ perspective မမှန်တဲ့ပုံတပုံကိုဖွင့်လိုက်ပါပြီးရင်ဒီမှာရှိနေတဲ့ perspective crop 2 strand ဟာလေးကိုနှိပ်လိုက်ပါပြီးရင်မိမိ
ตรงแม่เอเรียเลยก็เสร็จแล้วสวยไปบ้าตัวมันแม่ได้ไล่ไปเนาะอนิธาได้ก็แม่มาเราไล่ไปเนาะเมาส์นี่เนี่ยไล่ไปเฉยไปบ้าทีนี้ถ้าได้ยาไปโซลูชันเนาะที่มาลาไปเนาะอันแม่ใช้ไล่ไปไหมถ้าโซลูชันโซนาร์เราสร้างไปเนาะอนิธามันแม่ใหญ่ถ่ายปองวันนี้ไปเนาะอนิธามันเนี่ยปองเราพี่ก็อยากชิบไปเฉยไปเลย ทีมาชินเนี่ยน้องแท้ดูนะคือว่าเราสไลด์ดูการเราเบคามาต้องเล่นสวยมาเราที่ปงนี้กูอินเทอร์เน็ตบอร์ดเนาะแม่โซลูชันปงนี้กูที่อะไรนะกูจริงๆเรียนเต็มหมดเลยปงนี้กูเคยเว็บเพจดาวปีรอแต่ยังสิบปีรับเฉพาะเลยน้าที่คือว่าเราสไลด์ดูการเราสไลด์ดูเนี่ยสวยทาร์เรปงนี้กูพี่มีเราสไลด์เราปีรอต้องเนี่ยขามาต้องมาเลย